မချောင်းစုလိုင်ဟာလာမယ့်ရွေးကောက်ပွဲမှာဝင်ပြိုင်မယ်မတန်ဆွမ်းကိုယ်စားလှယ်လောင်းဖြစ်ပါတယ်။ညီညွတ်သောတိုင်းသားလူမျိုးများပါတီကိုစားပြုပြီးမြောက်ကလာပါမြို့နယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာကိုဝင်ပြိုင်မှာပါ။သူဟာရွေးကောက်ပွဲတမိုင်းတစ်လျှောက်ပထမဆုံးနဲ့တဦးရီသောမတန်ဆွမ်းအမျိုးသမီးလွှတ်တော်ကိုယ်စားလှယ်လောင်းဖြစ်ပါတယ်။မတို့ရဲ့မတန်ဆွမ်းနေသူတွေရဲ့ကိုယ်တိုင်ပေါ့နော်။ဟိုလွှတ်တော်တွေကိုရောက်ခဲ့မယ်ဆိုလို့ရှိရင်ဥစားပေါ့တင်ပြတောင်းဆိုအကြံပေးနေတာထက်ပေါ့နော်ကိုယ်တိုင်ပါလုံနိုင်တယ်လဲဆိုတော့အရာလေးတွေကိုအမားတို့ကဥစားပေါ့ဥဆောင်ပြီးတော့လှုပ်ပေးနိုင်တယ်နောက်တစ်ခုကအမားတို့ဒီမြန်မာတိုင်းနိုင်ငံလုံးနဲ့ခြုံပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်လေဒီဒီမိုကရေစီသွားတဲ့လမ်းကြောင်းပေါ်မှာအမားတို့ကလူငယ်တယောက်အနေနဲ့ဥစားပေါ့နော်ဒီနိုင်ငံတော်ရဲ့အကျိုးကိုအုတ်တဲ့ချက်အသေးတပွင့်အနေနဲ့အမားတို့ပါဝင်ပြီးတော့အမားတာဝန်ထမ်းဆောင်ဖို့ဆိုပြီးတော့အမားဒီဟွာတဲ့ကိုရောက်ခဲ့တာပေါ့နော်မချောဆူလိုင်ဟာမြောက်ကလာပါမြို့နယ်ဇာတိဖြစ်ပြီးအသက်တစ်နှစ်ခွဲခန့်မှာအပြင်းဖျားရကပိုလီယိုရောဂါရကကိုရင်ကမတန်ဆွမ်းဖြစ်ခဲ့ရသူပါခရခဲစစ်ဘဝနဲ့ပညာကိုဆုံးခန်းတိုင်အောင်ကြကုတ်ကြခဲတင်ယူခဲ့ရပြီးမြမာစာနဲ့ဘွဲ့ရခဲ့ပါတယ်လမ်းမလျှောက်နိုင်တဲ့အတွက်ကျောင်းကိုဖတ်ခင်ဖြစ်သူကနေ့စဉ်ဂုံပိုးပြီးပူပေတယ်လို့ဆိုပါတယ်ဘိုးတွေကဒီပညာသင်ကြားတဲ့အပိုင်းမှာလဲဘာပဲပြောသူညာထက်ဆာလို့ရှင်တော့ကိုက3စ4စလောက်စူးစမ်းရတာပေါ့နော်သူများတွေက10တန်းအောင်တာလွယ်ခဲ့ပေမဲ့အမားတို့10တန်းအောင်တာမလွယ်ဘူးလေအဲ့တော့ပညာသင်ကြားတဲ့အခါမှာလေအမပြောချင်တာလေအမအဲ့လိုမျိုးဟိုစားဘွဲရခဲ့တာချင်းပေါ့နော်လူသားချင်းတူပေမဲ့အမတို့ကြတော့မတူဟိုအယမ်းမဲဟိုစားပေါ့ခက်နဲ့ဟိုဒီဘွဲတစ်ခုရခဲ့ရတာပေါ့နော်စရံအောင်ပြီးတဲ့နောက်ဂျပန်အစိုးရရဲ့အထောက်ပံ့ဖြစ်တဲ့အချုပ်တင်နှန်းကျောင်းတစ်ခုကိုတက်ရောက်ခဲ့ပြီးနောက်ပိုင်းမှာကိုပိုင်အချုပ်ဆိုင်တစ်ဆိုင်ကိုဖွင့်လှစ်လုပ်ကင်လာခဲ့တာဟာ18နှစ်ရှိနေပါပြီတင်နှန်းတက်ရောက်ပြီးတဲ့နောက်ပြောင်းလဲသွားတဲ့သူ့အမြင်ကိုခုလိုပြောပါတယ်ကိုမိပါရင်လည်းနေတော့ကတော့ဒီမတန်ဆွမ်းကတကပါလုံးမှာငါတယောက်ပဲရှိတာလားငါဒီလိုမျိုးခြေတော့မကောင်းမှုဖြစ်တာငါဟိုတနိုင်ငယ်လုံးမှာပါကိုတယောက်ပဲဖြစ်နေတယ်လို့ကိုကထင်ခဲ့တာပေါ့နော်ဒါပေမဲ့လည်းဒီအကြောင်းကိုရောက်တဲ့အခါမှာကိုထက်ဆိုးတဲ့လူတွေလည်းအများကြီးတွေ့ရတယ်လေဟိုကိုနဲ့ကောင်းတဲ့လူမှာ level တွေလည်းတွေ့ရတာအမျိုးမျိုးတွေတွေ့ရတာပေါ့တွေ့ရတဲ့အခါမှာအမကဘာဟိုစိတ်တက်အတွက်ကြတာပေါ့နော်တက်ကြတဲ့အခါမှာကိုကရတာမှနည်းနည်းကောင်းနေတယ်လို့မျိုးဖြစ်တယ်ပေါ့နော်ကိုထက်အများကြီးချင်နေဆိုတဲ့လူတောင်စူးစမ်းနေတာကိုတွေ့တယ်တွေ့တဲ့အခါမှာအဲ့ဒီမှာဆိုလို့ရှိရင်အမပထမအစ်စ်နေနဲ့စိတ်တက်ခိုင်မာသွားတာပေါ့နော်သူဟာဘဝအတူမတန်ဆွမ်းနေကိုဖေးမဖို့အချုပ်ပညာသင်တန်းတွေပေးခဲ့ပြီးနောက်ပိုင်းမှာအလုပ်ရဖို့လိုတဲ့စီရင်နွမ်ပါမိန်ကလေးတွေကိုပါအချုပ်ပညာအခမဲ့သင်ပေးနေပါတယ်2013ခုနှစ်မှာမချောဆူလိုင်တယောက်မြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်ဖွဲ့ကတာဝန်ရှိသူတဦးနဲ့ချိတ်ဆက်မိတာမတန်ဆွမ်းနေအတွက်ဖွင့်နေတဲ့တင်နှန်းကိုတက်ရောက်ခဲ့ပြီးနောက်မတန်ဆွမ်းရေးတက်ကြွလှုပ်ရှားသူတဦးဖြစ်လာခဲ့ပါတယ်ကျမကိုယ်တိုင်လည်းဒီခံစားရတဲ့လူတယောက်ဖြစ်တယ်လေကျမနဲ့မတန်ဆန်းဘဝတူရအိမ်ထဲမှာပဲမထွက်ကြဘဲနဲ့ဟိုဥစားပေါ့အိမ်မွေးအိမ်မှာပဲဟိုခွေးလေးတွေကြောင်လေးတွေမွေးထားတဲ့ပုံစံမျိုးမနက်ထမင်းတနက်စားညထမင်းတနက်စားပြီးတော့ပဲဒီဘဝကြီးကိုဆုံးရှုံးခံမှလားဆိုတော့အတွေးတွေလည်းကျမဖြစ်လာတာပေါ့နော်အဲ့တော့အဲ့လိုနေဒစားနဲ့ကျမခုမတန်ဆွမ်းလောကတွေကိုရောက်ခဲ့တာပေါ့နော်2019ခုနှစ်မှာမတန်ဆွမ်းဆိုင်ရာအဖွဲ့အစည်းများစုပေါင်းပြီးမတန်ဆွမ်းကိုယ်စားလှယ်ရွေးချယ်ပွဲပြုလုပ်ခဲ့ရမှာမျိုးသမီးကိုယ်စားလှယ်ဖြစ်မချောဆူလိုင်ကထောက်ခံမဲအများဆုံးနဲ့ရွေးချယ်ခံရပါတယ်ဒါအပြင်ရန်ကုန်တိုင်းမတန်ဆွမ်းသူများအသင်းအတွေးမှုဖြစ်တာဝန်ယူထားပြီးနိုင်ငံတော်အဆင့်မတန်ဆွမ်းသူများရဲ့အခွင့်အရေးဆိုင်ရာကော်မတီရဲ့မတန်ဆွမ်းသူများအလုပ်ကံကြီးရာဆက်ကော်မတီမှာလည်းအဖွဲ့ဝင်ဖြစ်ပါဝင်ဆောင်ရွက်နေပါတယ်။ကျမတို့မတန်ဆွမ်းနေဆိုလို့ရှိရင်ဒီအစိုးရအထင်နေရဘာထင်နေလဲဆိုတော့ကျမတို့ထောက်ပံ့ကြေးပေးပြီးတော့မှတခုခုလိုအပ်ရင်ကူညီတယ်ဆိုတဲ့အပိုင်းတွေကိုပဲဒါဆိုရင်တာဝန်ကြေးပြီးလို့ထင်တာတကယ်တော့မဟုတ်ဘူး။ဟိုကဒန်းတို့ခွင့်ရအဓိကကြတာ rights လေ disability rights ကိုပဲကျမတို့ကသွားကျင်တာ။2020ရွေးကောက်ပွဲမှာနိုင်ငံရေးပါတီအသီးသီးနဲ့တတိပုဂ္ဂလတွေအပါအဝင်ကိုယ်စားလှယ်လောင်း1000နီးပါးဝင်ရောက်ရှင်ပြိုင်ကြမှာပါအဲ့ဒီအထက်မှာမတန်ဆွမ်းကိုယ်စားလှယ်လောင်း3ဦးရှိပြီးမချောဆူလိုင်ကတဦးတည်းသောအမျိုးသမီးကိုယ်စားလှယ်လောင်းဖြစ်ပါတယ်ကျမတို့လည်းသိပါတယ်ကျမတို့နိုင်ငံရဲ့အခြေပြုလေအဲ့တော့ဖတ်ချလောင်းဆိုတဲ့ပုံစံမျိုးကြီးတော့ဖြစ်မှာတော့မဟုတ်ဘူးပေါ့နော်ဒါကျမတို့တဖြည်းဖြည်းနဲ့ရွေးရမှာပဲလေရွေးရမယ်ဆိုတော့ဟိုသာအကောင်းဘက်ကိုပဲကျမတို့ဦးတည်ရမှာပေါ့နော်ဥစားတန်ဆွမ်းသူနဲ့မတန်ဆွမ်းသူနဲ့ဒန်းသူအခွင့်ရရင်ကျမတို့နိုင်ငံတော်တော်လေးတိုးတက်တိုးတက်ပြောင်းလဲလာမှာပေါ့နော်2014ခုနှစ်တကောင်စီရင်ရမြန်မာနိုင်ငံမှာမတန်ဆွမ်းလူဦးရေ 1.3% ခန့်ရှိပါတယ်တနိုင်ငံလုံးလူဦးရေရဲ့ 4.6% ရာခိုင်နှုန်းရှိတဲ့မတန်ဆွမ်းသူတွေအတွက်မတန်ဆွမ်းသူများအခွင့်အရေးဥပဒေကို2015ခုနှစ်မှာပြဋ္ဌာန်းခဲ့ပါတယ်ဒါပေမဲ့မတန်ဆွမ်းသူတွေကဏ္ဍပေါင်းစုံမှာဒဏ်လူပါဝင်လာနိုင်ရေးဟာစိန်ခေါ်မှုတစ်ရက်ဖြစ်နေသေးပြီး
ဥပဒေပါအခွင့်အရေးတွေရဖို့ကလက်တွေ့မှာကွာဟချက်ကြီးမားနေစေဖြစ်ပါတယ်ခင်ဗျာ။